Okay, so GD ကိုတက်ချင်တဲ့သူတွေကြားထဲမှာအသက်15နှစ်နဲ့ GD ကိုတက်တာစောလား15နှစ်မှတက်ရင်ရောတင့်တော်လားဒါမျိုးမိကုန်းတွေကိုမေးတယ်ဒီနေရာမှာက IGCSE နဲ့မတူတာက GD က limitation ရှိတဲ့အတွက်ကြောင့်မလို့အတန်းကန့်သက်ချက်ရှိတဲ့အတွက်ကြောင့်မလို့ကိုကတက်မဲ့ဆိုရင်တော့တေချာစဉ်းစားပြီးတော့ချိန်ယူပြီးတက်ဖို့လိုအပ်တယ်IGCSE ကကြတော့ဖြေဖို့အတွက် age limitation မရှိလို့ကို plan နဲ့ကိုနည်းနည်း flexible ဖြစ်တယ်လို့ပြောလို့ရတယ် GD ကကြတော့အနေလုံး16မှဖြေလို့ရတဲ့ကြောင့်မလို့ကိုကစတက်မဲ့အရွယ်နဲ့ဖြေဖို့ ready ဖြစ်မဲ့အရွယ်ထည့်စဉ်းစားဖို့တော့လိုအပ်မယ်ဒီဗီဒီယိုမှာအသက်15နှစ်နဲ့ GD တက်တင်လားမတက်တင်လားဆိုတာကိုအယိုးရှင်းဆုံး breakdown လုပ်သွားမယ်တကယ်လို့အမြန်ဆုံးဖြေချင်တယ်ဆိုရင်တော့အသက်15နှစ်မှာ GD တက်တာတင့်တော်တယ်အကြောင်းရင်းကတော့ GD က16ဆိုတာနဲ့ဖြေလို့ရတယ်ကိုက15မှာစတက်မယ်ဆိုရင်အနည်းဆုံးတစ်နှစ်လောက်ချိန်ယူမှာပဲဖြစ်ဖြစ်6လသို့မဟုတ်9လလောက်ချိန်ယူမယ်ဆိုရင်တော့မှကို16ပြည့်ဖို့ကွက်တီလောက်နာရောက်ပြီးတော့ပြင်ဆင်ပြီးရတဲ့ချက်ချင်းဖြေလို့ရတဲ့အနေအထားကိုဖြစ်သွားမယ်အဲ့တော့ early preparation လုပ်ပြီးတော့အမြန်ဆုံးပြီးကျင်တယ်ပြီးရတဲ့ university ကိုတန်းသွားကျင်တယ်ဆိုတော့15နှစ်မှာတက်တာကောင်းတယ်ဒါပေမဲ့ဒီနေရာမှာထည့်စဉ်းစားမယ့်ချက်တွေရှိတာကိုက15နှစ်မှာတက်ရင်ရော16နှစ်ဆိုတာနဲ့ ready ဖြစ်လားမဖြစ်လားကိုထည့်စဉ်းစားမယ့်ချက်တွေရှိတယ်ပထမဆုံးကတော့ English level တကယ် ready ဖြစ်တဲ့အနေအထားမှာရှိလားနောက်တစ်ခုကကျတော့ GD စာကိုလေ့လာသိဖို့ပေါ့ education background ကတကယ်ကိုအစင်သင့်ဖြစ်တဲ့အနေအထားမှာရှိလားဒီနှစ်ခုမရှိဘဲနဲ့ GD ကို15နှစ်မှာစတက်လဲ16နှစ်မှာတော့ quality ready ဖြစ်သွားမယ်လို့ပြောလို့မရအောင်ဒါပေမဲ့ဒီနှစ်ခုရှိတိုင်းလဲ16နှစ်မှာ ready ဖြစ်မယ်လို့လဲပြောလို့မရပါဘူးဒါကလည်းကိုယ့်ပေါ်လည်းအများကြီးမူတည်သေးတဲ့အတွက်ကြောင့်မလို့တကယ်လို့ကိုက education ဘိုင်းဆိုင်ရာအင်္ဂလိပ်စာဘိုင်းဆိုင်ရာ ready ဖြစ်နေတယ်နော်15နှစ်မှာတက်ပြီးတော့16ဆိုတာနဲ့ဖြေလို့ရတယ် ready မဖြစ်သေးဘူးဆိုရင်တော့အရင်ဆုံး ready ဖြစ်အောင်လုပ်ပြီးမှတော့ GD ကိုစပြီးတော့လေ့လာသိမှာတော့ပိုကောင်းတယ်တစ်ဖက်မှာလည်း AACC နဲ့ GD ကိုစပြီးတော့တွားခြင်းတယ်ဒါဆိုရင်ရော15နှစ်မှာတက်တင်လားမတက်တင်ဘူးလားအရင်ကြီး rush မဖြစ်နေဘူးဆိုရင်တော့ GD ကိုမစနဲ့ပေါ့နော် GD ကိုမစဘဲနဲ့ pre GD ကိုစဒါမှလည်းဒီနေရာမှာကိုကအချိန်ကြီးအများကြီးရှိလို့ဆိုပြီးတော့ GD ready ဖြစ်တာနဲ့ pre GD ကိုစတာမျိုးတော့မဆိုလို့ GD ကိုလည်း ready မဖြစ်သေးဘူးဒါပေမဲ့အဲ့ချိန်မှာလည်းအင်္ဂလိပ်စာလည်း weak ဖြစ်နေဒါဆိုရင်ကိုက pre GD ကို join ပြီးတော့ join နေတဲ့အချိန်မှာအင်္ဂလိပ်စာကို ready ဖြစ်အောင်လုပ်လို့ရတယ်အဲ့လိုမှမဟုတ်ရင်လည်းအင်္ဂလိပ်စာကိုပဲလုံးဝ ready ဖြစ်အောင်လုပ်ပြီးတော့မှ pre GD ကို join ပြီးတော့မှ GD ကို join ဆိုတော့ GD ready ဖြစ်တာနဲ့အင်္ဂလိပ်စာ ready မဖြစ်လို့ဆိုပြီးတော့ pre GD တက်နေရတော့အချိန်ကုန်လူပင်မဲ့ငွေကုန်တယ်လို့ပဲပြောရမယ်ဘာလို့လဲဆိုတော့ကိုက pre GD တဲ့မြင့်တဲ့ GD ကို ready ဖြစ်နေတာနဲ့ pre GD ကို join နေကြကြအောင်မလို့ကိုအတွက် GD ကအရင်ခက်နေမှလား pre GD ကို join ပါမဟုတ်ရင်တော့ GD ကိုပဲတန်းတက်ပါတကယ်လို့ကိုက pre GD join လိုက်တယ်ဆိုရင်လည်းတကယ် pre GD မှာလည်း GD လိုမျိုး serious စာလုပ်ဖို့တော့လိုအပ်ပါတယ်တစ်ချိန်တည်းမှာလည်းကိုကအင်္ဂလိပ်စာမကောင်းဘူးဆိုရင်တကယ်ပြင်ဆင်ပြီးတော့ improve လုပ်ဖို့တော့လိုအပ်တယ် pre GD တက်နေတဲ့အချိန်မှာလည်းမတက်ခင်တည်းက GD ကိုဘယ်တော့လောက်ဖြေမလဲဆိုပြီး target goal လေးတော့ဒါမှမဟုတ်လည်း target date လေးတော့ထားတင်တယ်ဒါမှလည်းကိုကဘယ်လောက်ချိန်ယူပြီးပြင်ဆင်မလဲဆိုရင်စိတ်ရှိမှသာတကယ်အဲ့အချိန်ကိုကွက်တိမိအောင်လုပ်ဖို့စိတ်ကလည်းထွက်လာမှာအကြံပေးရမယ်ဆိုရင်တော့ GD ကိုလူတိုင်းကစောတက်တာကြီးကောင်းတယ်လို့လူတိုင်းကနောက်ကျမှတက်တာကြီးကောင်းတာမျိုးမရှိပါဘူး education plan education pathway ဆိုတာလူတိုင်းနဲ့တယောက်နဲ့တယောက်ကလုံးဝ personalize ဖြစ်တယ်တယောက်နဲ့တယောက် situation တွေ needs တွေကို tailor လုပ်ရတာဖြစ်လို့သူများက15နှစ်မှတက်တိုင်းလဲကိုက15နှစ်မှတက်စရာမလိုဘူးကိုက15နှစ်မှတက်လဲသူများက15နှစ်မှလိုက်တက်ခိုင်းစရာမလိုလူတိုင်းကကိုစီ timeline နဲ့ဖြစ်လို့ကိုအတွက်အသင့်တော်ဆုံး pathway ရွေးပါသူများတော့လည်းအသင့်တော်ဆုံး pathway ဆိုတာရှိနေမယ်ကိုနဲ့လည်းမတူနေရလည်းဖြစ်နိုင်တယ်တူသွားတာမျိုးလည်းဖြစ်နိုင်တယ်အဲ့တော့သူများ15နှစ်မှာစလို့ဆိုပြီးကိုကလိုက်စကျင်နေဆိုပြီးတော့လုံးကြီးစတာမျိုးမဟုတ်ပဲねတကယ်ကိုကစဖို့ ready ဖြစ်ပြီလားအင်္ဂလိပ်စာ ready ဖြစ်လား education background ready ဖြစ်လားဒါတွေအကုန်လုံး checklist နဲ့မိတယ်ဆိုမှဒါစတာတော့ကောင်းတယ် That's it for today's video မေးချင်တာရှင် comment မှာရေးခဲ့ပါနောက်ဗီဒီယိုမှာပြန်တွေ့ပါမယ်